င်္ဂလာပါရှင်ညီမနာမည်ကတော့ချက်ဆာလို့ခေါ်ပါတယ်ညီမကစင်ကာပူနိုင်ငံမှာရှိရကပ်တန်မှာ business management တော့ရောက်ပြီးသင်ကြားပါပါတယ်ရှင်ညီမနိုင်ငံချောပညာတော့သင်ကြားပွင့်ရတော့ပေါ့နော်ညီမရှိမှာရွေးချယ်မှုတွေအခက်အခဲပေါင်းများစွာရှိခဲ့ရဲ့အဲ့ဒီမှာညီမရဲ့အမစင်ကာပူမှာဒီ study approach ကနေပဲ join ပြီးတော့မှာအခုဆိုရင်ပွဲရသွားပြီပေါ့နော်အဲ့ဒါညီမရဲ့အမဒီ several comment ပေးပြီးတော့ study approach information မှာလာရောက်ဆက်သွယ်ပြီးတော့ညီမဒီကက်တလန်မှာပညာတော့တင်ဖို့ assistant ဖြစ်ခဲ့ရပေါ့ဒီရန်ကုန်မှာဆိုရင်ဒီပညာရေးစင်တာနဲ့ပတ်သက်ပြီးတော့မှ information ယူနိုင်တဲ့နေရာတွေအများကြီးရပေါ့နော်ဒါပေမဲ့ဒီ study approach ကိုကိုယ်တိုင်လေ့လာပြီးတော့မှလာရောက်ပြီးတော့မှအကုန်လုံးတိုင်မဆွေးနွေးခဲ့လို့ညီမပို့ပြီးဒီရောက်ဝန်ဆောင်မှုတွေကအစအကုန်လုံးသဘောကျလို့ညီမဒီ agency နဲ့ဆက်သွယ်ပြီးတော့မှတော့ဖြစ်တာပါတယ် study approach နဲ့သူလက်တွေ့ပြီးတော့အဲ့ဒီမှာသူက agency လိုပုံစံနဲ့တော့မဟုတ်ဘူးแฟมดีตาปုံซันเนี่ยตัวนี้อ่ะညီမတို့ตั๋วရဲ့လူတွေအပေါ်မှာလည်းပုံပြီးနေထွေးမှုရှိစီရဲ့အဲ့ဆိုတော့အကြောင်းမို့ပေါ့เนาะဒီ study approach နဲ့အတူလက်တွေ့ဖြစ်သွားတာပါ study approach ကိုပထမဆုံးကြောက်တဲ့ချိန်မှာဆိုရင်ညီမရဲ့ feeling ကိုအရင်ပြောပြဆင်တော့ပေါ့เนาะတခြားနေရာတွေပါဆိုတော့ပြီးဆိုရင်ဒီလိုမျိုးနိုင်ငံခြားကိုထွက်မဲ့နေရာတွေဆိုရင်ညီမတို့ကရှိန်တာပေါ့ပြောပါဆိုရင်ဒါပေမဲ့ study approach ကိုရောက်လာချင်းကြောက်သူတို့ရဲ့ customer တွေလာတဲ့အချိန်မှာသူတို့ရဲ့ဝန်ဆောင်မှုတွေကကိုယ်အရင်ပြီးလေးသေးစေရပါတော့။အဲ့ဆိုတော့စကားပြောရပါရည်ဆိုတော့အဲ့လို pressure ရင်းကြီးမရှိပဲနဲ့ပုံပုံပွားနဲ့ပြောရရတော့ပုံပြီးအဆင်ပြေရပေါ့။ဒီမှန်ချက်ဒီမှာညီမညီမငယ်တွေအတွက်ကိုယ့်ရဲ့ bank account ထဲထည့်ဖို့နိုင်ဖို့တော့ပေါ့နော်။ဒီ information နဲ့ပတ်သက်ပြီးတော့မသိရဘူးဆိုရင် study approach ကိုပဲတန်းလာခဲ့ပါလို့ဖိတ်ခေါ်ချင်ပါရဲ့။ study approach ဒီထက်မကပုံပြီးအောင်မြင်ပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါရှင်။ကျေးဇူးတင်ပါတယ်ရှင်။I love study abroad.